ကျွန်တော်ကဖန်စီထားတဲ့ရှစ်လေးလုံးကျောင်းသားကောင်းဆောင်တုံးဦးကိုအများဆုံးပြန်လှုပ်ပေးဖို့နယူးဒယ်လီမှာရှိတဲ့မြန်မာဒီမိုကရေစီအင်အားစုများကတောင်းဆိုဆန္ဒပြခဲ့ကြတာဖြစ်ပါတယ်ဆန္ဒပြပွဲကိုတက်ရောက်လာတဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်လူမျိုးနယ်မြေအနောက်ပိုင်းတိုင်းရဲ့ဒုဥက္ကဋ္ဌဖြစ်သူဦးအောင်မောင်ဟာဒီကနေ့ဒီရဲဘော်တုံးဦးကိုဂုံပြုရမှာကကျောက်တုတ်ပ
ကိုထဲကျွဲကိုပဲကြည်ပါကိုထဲကျွဲကိုပဲကြည်ပါသူတို့ဟာတိုင်းပြည်အတွက်ဘလောက်နှစ်နာခံနဲ့ဘလောက်ဆွလွတ်တဲ့ဒီမိုစီရဖို့အတွက်ဘလောက်စူးစမ်းကြတယ်သူတို့အသက်ကိုပြဏာမထားဘဲနဲ့စူးစမ်းသွားကြတဲ့ပုံကိုယ်တွေဖြစ်ပါတယ်ကျောင်းသားကောင်းဆောင်တွေဖြစ်တဲ့ကိုမင်းကိုနိုင်ကိုကိုကြီးနဲ့ကိုထဲကျွဲတို့ကိုအာဏာပိုင်တွေကစစ်တင်ပါလား 江南东部，哪怕是苏亚个潘西多阿金南北的比，明晚那个江南路个面光格勒嘛，他把不里货运撇掉，过桥单啊，都要面我交表达个咯。你江南里个，把别批别啦，是路路啊，打使用米咯，都路路钱都路呗，是欧苏票价也说啦，没得，打，这么是土壤也说啦，的，有的有的，使用路上来呢，啊，算啥起的，打，江南江南广场里也说啦个，是欧苏啊，对吧嘞？潘内说啦个，古那表达罗啵，你打，落烂里的路掉打。 我爸妈算啥么子的都要，都把他都抓一下，都拉进下拉片里来着，不都嘛给我们塞包，他都要弄来干那呢？你他我他记不着，走路他怕了，宝贝。这边，你们那个苗族民民啊，怕就，他把不离破问的乌皮的，没得那样个嘞，苦路就表白嘞。OK，哥，你过来，哥哥，今天过来叫我潘姐哈，你看看老板那个，都过来，那里有关心比较嘛，都对的，只要我们有家有比较，那个嘛。 江西部队，地图交代，苗大平来对面一个专门上月的干啥的啊？都那个是兄弟啊，那些别的，都那个青少带路，都那个油沙路，都那个潘那去吧。既然为武功同我潘那亲呀，香港上的潘那亲老家的，都那个兄弟啊，青少部队，都那个俺的新一路，进入潘那去的。啊，过了潘西家的江南这个，边么路边的边，江南广场那乌皮的，过门子呀呢，过边桥的过来，哪怕是苏亚个，他们潘西多江，那宋亚西的得人名呀，第四个呀吧嘞，看没有？